ခင်လေးစားရပါတော့မိဘပြည်သူညီကိုမောင်နှမများနဲ့ចောင်းသားចောင်းသူများအားလုံးပဲမင်္ဂလာပါရှင်။အောင်မြင်မှုပန်းနိုင်ကိုရှောင်လန်းနေတဲ့ចောင်းသားចောင်းသူများနဲ့လုပ်ငန်းခွင်မှာရှိတဲ့လူငယ်များအတွက်ရည်ရွယ်ပြီးတော့ဘဝအောင်မြင်မှုအတွက်အခြေခံလိုအပ်ချက်များဆိုတဲ့စီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီစီစဉ်မှာ Smart Group Companies ဥက္ကဋ္ဌစာရေးဆရာဦးကျော်ကျော်လှိုင်ကဘဝအောင်မြင်မှုအတွက်လိုအပ်တဲ့အခြေခံအချက်လက်တွေကိုဆွေးနွေးပို့ချပေးသွားမှာပဲဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ကဲ့ပါဆရာပြီးခဲ့တဲ့ပတ်တုန်းကသမီးတို့ကဒီတိုးတက်ဖို့အတွက်အစီအစဉ်တွေဘယ်လိုချရမလဲဆိုတာကိုဆရာဆွေးနွေးပို့ချပေးခဲ့တယ်ဒီတစ်ပတ်မှာရောဆရာအနေနဲ့ဘယ်လိုအကြောင်းအရာကိုဆွေးနွေးပို့ချပေးမှာလဲရှင်ဒီတစ်ပတ်တော့ဆရာကလေပြောင်းလဲခြင်းအကြောင်းလေးကိုဆရာဆွေးနွေးခြင်းပါတယ်ဟုတ်ကဲ့အဲ့တော့ပြောင်းလဲခြင်းအကြောင်းဘာလို့ဆွေးနွေးခြင်းလဲလို့ပြောရင်ပြောင်းလဲခြင်းဆိုတာဆရာတို့ဒီလောကကြီးမှာအမြဲဖြစ်ပေါ်နေပါတယ်ဟုတ်ကဲ့ဆရာဘယ်အရာမှမပြောင်းလဲဘူးဆိုတာမရှိပါဘူးအရာတိုင်းပြောင်းလဲပါတယ်လောကကြီးမှာမပြောင်းလဲတာဆိုလို့ပြောင်းလဲခြင်းတစ်ခုပဲရှိပါတယ်နော်ပြောင်းလဲခြင်းအမြဲဖြစ်နေတယ်ဒါကတော့မပြောင်းလဲဘူးဟုတ်ကဲ့ဒါပဲရှိတယ်ကျွန်တော်အကုန်ပြောင်းတယ်အကုန်ပြောင်းလဲခြင်းတွေဖြစ်တယ်နမူနာလေးတစ်ခုပြောပြရမယ်ဆိုရင်မိဘနဲ့သားသမီးတွေကိုပဲဆရာတို့ကြည့်အောင်နော်မိဘနဲ့သားသမီးတွေကိုဆရာတို့ကြည့်လိုက်မယ်လို့ဆိုရင်ငယ်ငယ်တော့ကတော့မိဘစကားကိုသားသမီးကနားထောင်ခဲ့ကြတယ်သားသမီးကလူပြိုပေါက်အပြိုပေါက်ပေါ့နော်73 74နှစ်ဖြစ်လာတဲ့အခါမှာမိဘတစ်ခုပြောရတဲ့မှာသားသမီးကပြန်ပြီးတော့ဒီလိုမဟုတ်ဘူးလားစင်ကြီးလေးပြန်ပြောတဲ့အခါမှာမိဘဘာပြောလေးရှိလဲဆိုရင်မင်းဘယ်တော့မှငါ့ကိုပြန်ပြောဘူးလို့လဲဆိုပြီးတော့မိဘလည်းသားသမီးကိုစိတ်ဆိုးရတယ်ဟုတ်ကဲ့နော်အဲ့တော့သားသမီးကလည်းပဲသူနားလေကိုအရေးကြီးတယ်သားသမီးကပြောင်းလဲလာပြီ73နှစ်14နှစ်ဖြစ်လာပြီသူ့မှာလည်းအသိပညာတွေလည်းပြည့်စုံလာပြီသူပြန်ဆွေးနွေးကြတာကိုမိဘလက်မခံဘူးနော်ဒီလိုပဲတစ်ခါလေကြောက်လည်းဖြစ်တတ်ပါတယ်ဘယ်လိုဖြစ်တတ်လဲဆိုလို့ရှိရင်သားသမီးကအသက်ကြီးလာတဲ့အချိန်မှာနော်မိဘကကိုယ်ငယ်တုန်းကလို့ဂရုမစိုက်ဘူးလို့လည်းထင်တတ်ကြပြန်ပါတယ်ဟုတ်ကဲ့ဆရာနော်ဒါကြောင့်လို့ပြောင်းလဲခြင်းတွေဖြစ်တယ်အဲ့ဒီပြောင်းလဲခြင်းတွေကိုဆရာတို့ကလက်ခံနိုင်ဖို့အရေးကြီးတယ်ဥပမာမျိုးသားနဲ့မျိုးသမီးနော်ချစ်သူဖြစ်ကြတယ်ခဏနေတော့အိမ်တော်ပြုကြတယ်အိမ်တော်ပြုရတဲ့အခါကျရင်ဆရာတို့အမြဲကြားလေးရှိတယ်ရှင်အရင်တော့ကဒီလိုမဟုတ်ပါဘူးနော်အဲ့မှာတွေကတယောက်နဲ့တယောက်နဲ့ကဘာဖြစ်လဲအစင်မပြေကြတော့ဘူးအဲ့တော့အကယ်၍ဒါပြောင်းလဲခြင်းဖြစ်မှာပဲဆိုတာကိုလက်ခံထားလို့ပြောင်းလဲခြင်းကိုလိုက်ပြောင်းလဲနိုင်ရင်ဒီအစင်မပြေမှုကပျောက်သွားမှာပေါ့ဟုတ်ကဲ့တော့ဒါကြောင့်မလို့လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ပြောင်းလဲခြင်းတွေကိုနေ့စဉ်ဘဝမှာကြုံတွေ့ရလိမ့်မယ်အဲ့ဒီပြောင်းလဲခြင်းတွေကိုလက်ခံနိုင်ဖို့အရေးကြီးတယ်ဒါလေးနဲ့ပတ်သက်ပြီးတော့ဆရာကဘာပြောပြခြင်းလဲလို့ပြောရင်စာရေးဆရာကြီးပေါ့နော်ဒေါက်တာစပန်ဆာဂျွန်ဆန်ဆိုတာသူရေးသားတဲ့စာအုပ်ကလေးနော်အင်္ဂလိပ်လိုတော့ Who moved my cheese လို့ပြောပါတယ်နော်ဒါဒီစာအုပ်ကိုဗမာလိုလဲဘာသာပြန်ထားကြတယ်ရှိပါတယ်ငါဒိန်ခဲကိုဘယ်သူရွှေ့တယ်လဲဆိုတော့ခက်တာလဲဒိန်ခဲဆိုတာတို့ဗမာစားတော့မစားတာပေါ့နော်တချို့တော်များဒိန်ခဲကြိုက်လဲမကြိုက်စားလဲမစားကြဘူးအဲ့တော့ဒီစာအုပ်ဟာဆိုလို့ရှိရင်တကဘာလုံးမှာအုပ်ရည်ပေါင်း23တန်းရောင်းပြီးသွားပါပြီ23တန်းတော့အများကြီးပဲဆရာဘာသာပေါင်း38မျိုးနဲ့ဘာသာပြန်ပြီးသွားပါပြီအဒီစာအုပ်ကလေးကအင်မတန်နာမည်ကြီးခဲ့ပါတယ်ဟုတ်ကဲ့ဒီစာအုပ်ကလေးကိုဆရာဖတ်ရတဲ့အချိန်မှာဆရာရဲ့ဘဝကလည်းတော်တော်ကြီးကိုအပြောင်းလဲဖြစ်သွားပါတယ်တော်တော်ကြိုက်ပါတယ်ဒီစာအုပ်ကလေးကနော်အဲ့တော့ဒီစာအုပ်ထဲမှာပါတဲ့အကြောင်းလေးပေါ့ပုံမြင်လေးကိုဆရာကဘာလို့မြန်မာမှုလေးပြုတ်ပြီးတော့သမီးကိုပြောပြခြင်းပါနော်ပရိသတ်ကြီးကိုလည်းဆရာပြောပြခြင်းပါဟုတ်ကဲ့ပါအဲ့တော့မြန်မာမှုပြုတ်မယ်ဆိုရင်ဒီလိုပေါ့သမီးရဲ့တစ်ခါတော့ကတဲ့ကြွက်ကလေးနှစ်ကောင်ရှိတယ်တဲ့ကြွက်ကလေးနှစ်ကောင်ရဲ့နာမည်ကတော့ကြွက်ဖြူနဲ့ကြွက်နီပေါ့နော်နော်ကြွက်ဖြူနဲ့ကြွက်နီဆိုတဲ့ကြွက်ကလေးနှစ်ကောင်ရှိတယ်ဒီလိုပဲလူလေးနှစ်ယောက်လည်းရှိတယ်တဲ့အဲ့လူနှစ်ယောက်ကတော့တယောက်ကတော့မောင်ငယ်တယောက်ကတော့မောင်ကြီးလို့ခေါ်ပါတယ်တဲ့ဟုတ်ကဲ့အဲ့တော့မောင်ငယ်ဆိုတာတော့အသက်ငယ်လို့ပေါ့နော်မောင်ကြီးဆိုတော့အသက်ကြီးလို့ပေါ့ဆိုတော့ဒီလေးယောက်ဟာတဲ့နေ့စဉ်ဝင်းကဘာကြီးထဲမှာပြေးလွှားပြီးတော့သူတို့အစာရှာကြရတယ်တဲ့အဲ့တော့ခုနကြွက်နီနဲ့ကြွက်ဖြူမှာတယောက်ကအနံ့ခံရမ်းကောင်းတယ်တယောက်ကတော့အပြေးကောင်းတယ်အဲ့တော့တယောက်ကအနံ့ခံလိုက်တဲ့ဒီနေရာမှာအစားအသောက်ရှိမယ်ဟေးဆိုနောက်ကြွက်တစ်ကောင်ကပြေးတော့တာပဲတဲ့ဒီလိုပဲခုနကလူနှစ်ယောက်ကလည်းဒီဝေကဘာထဲမှာအစားအသောက်ကိုလိုက်ရှာကြရတယ်တဲ့အဲ့လိုရှာနေနေပဲတနေ့ကြတော့တဲ့အဲ့ဒီဝေကဘာကြီးကအခန်းတစ်ခန်းထဲမှာအစားအသောက်စံပုံအကြီးကိုတော့တွေ့တယ်နော်စံဆိုတာဆရာတို့နေ့တိုင်းစားရတဲ့အစားအသောက်ပဲလေဟုတ်ကဲ့ဆရာအဲ့တော့စံပုံကြီးကိုမြင်လိုက်တဲ့အချိန်မှာကျွမ်းနှကောင်ရောလူနှစ်ယောက်ကအယမ်းပျော်သွားကြတယ်စံပုံကလည်းအယမ်းကြီးလုံးအားကြီးတဲ့ကြောင့်သူတို့တစ်ခါမှမတွေ့ဘူးတဲ့စံပုံကြီးဖြစ်တဲ့အတွက်ကြောင့်
ဒီစံမုံကသူတို့နိုင်တဲ့လောက်ကိုအိမ်ပြန်တယ်ဝါကြတယ်အိမ်မှာသူတို့စားကြတယ်နောက်တစ်နေ့လာပြန်တယ်သူတို့လူတော်ပြန်တယ်ဝါတယ်စားကြပြန်တယ်အစင်တွေပြေလာကြတယ်အဲ့တော့အရင်တော့မနေ့6နာရီဆိုရင်လူရောကြွက်ကောနော်မောင်ကြီးရောမောင်ငယ်ရောကြွက်ပြရောကြွက်နေရောဒီဝကဘာထဲမှာလက်ပတ်ပြေးလို့အစားရှာပေမယ်လို့အခုတော့အစားတော့တွေကအရှံပဲအလွယ်တကူရှိနေတဲ့အခါကျတော့မောင်ကြီးမောင်ငယ်ကမနေ့စောစောတော့မထတော့ဘူးတဲ့နော်နေ့လယ်လောက်ကြမှာပဲလာလေးရှိတယ်တဲ့ဟုတ်ကဲ့ဟုတ်အခုတော့ကြွက်နှကောင်ကတော့ကြွက်ပြီပေါ့လေသူတို့ကတော့ထုံးစံအတိုင်းပဲမနေ့စောစောထားတယ်သွားတယ်စားကြတယ်စားငိုယူတယ်ပြန်လာတယ်စားကြတယ်ပေါ့နော်ဟုတ်ကဲ့ဆရာမောင်ကြီးမောင်ငယ်ကလည်းဘလောက်တောင်သူတို့စံမုံကြီးနဲ့သဘောကျလဲဆိုရင်သူတရငယ်ကြီးတွေကိုခေါ်ကြွားတယ်တဲ့လာကြည့်ပါဦးငါတို့ရဲ့စံမုံကြီးဘလောက်ကြီးတယ်နော်သူအိမ်ကလူတွေကိုလည်းခေါ်ကြွားတယ်သဘောတွေကြားနေကြတာပေါ့လေအဲ့လိုနေရနေပဲကျွတ်နှကောင်ကတော့သတိထားမိတယ်တဲ့တနေ့တခြားဆန်တွေကရော့လာတာမောင်ကြီးနဲ့မောင်ငယ်ကတော့သတိမထားမိဘူးဘာကြောင့်လဲဆိုသူတို့ဘဝမှာတက်တောင်တက်တာနဲ့တက်နေရတဲ့အတွက်ကြောင့်အရင်လိုပင်ပန်းလှုပ်ရှားမလို့တော့တိတ်ပျော်ပြီးတော့လည်းသတိမထားမိကြဘူးဟုတ်ကဲ့ဆရာဒါနဲ့တမနဲ့ကြာတော့ကျွတ်နှကောင်ကအခန်းကိုရောက်လာတဲ့အခါမှာဆန်တွေမရှိတော့ဘူးမရှိတော့ဘူးဆိုတဲ့အခါကျတော့ကျွတ်နှကောင်တယောက်နဲ့ကြည့်လိုက်ကြတယ်အဲ့ဒီအခန်းထဲမှာချိတ်ထားတဲ့သူတို့ရဲ့ walking shoe လေးတစ်ခုပေါ့နော် running shoe လေးပေါ့နော်နှစ်ခုကိုနှစ်ယောက်သားဝတ်လိုက်ကြတယ်တဲ့ဝေးပြီးတယောက်ပြောစရာတော့မလိုဘူးတဲ့ဝေကဘာတော့ကြွက်တဲ့ကောင်ကပြေးပြီးအစာရှာဖို့ထွက်သွားတယ်ဟုတ်ကဲ့နေ့လယ်လောက်ကြတော့မောင်ငယ်နဲ့မောင်ကြီးကရောက်လာတယ်တဲ့ရောက်လာချိန်မှာသူတို့တိတ်အံ့ဩသွားတယ်တဲ့ဘာကြောင့်လဲဆိုတော့စံမုံကြီးမရှိတော့ဘူးအဲ့ဒီခါမှာမောင်ကြီးကငါတို့စံဘယ်ရောက်သွားလဲစံနေဘယ်ရောက်သွားလဲပေါ့မောင်ငယ်ကလည်းဘယ်ရောက်သွားလဲငါတို့စံနေပေါ့ဆိုတော့ဒါမတရားဘူးပေါ့ဘယ်သူကငါတို့ဆန်တွေကိုဖွက်ထားတာလဲပေါ့တယောက်ဖွက်ထားတာလားယူသွားလားပေါ့နှစ်ယောက်သားအော်ဟစ်နေကြတယ်တဲ့အဲ့တော့မောင်ငယ်ကလည်းမောင်ကြီးကိုပြောတယ်တဲ့ဟာတို့ဆန်တွေပြန်ရောက်လာမှာပါကွာစိတ်မပူပါနဲ့နော်တခုပါနေလို့ဖြစ်ရင်ပြန်ရောက်လာမှာပေါ့ဆိုတော့နှစ်ယောက်သားတနေ့လုံးညှော်လိုက်ကြတာညအထိအောင်ပြန်မရောက်တော့ဘာမှလည်းမစားဘဲနဲ့ပြန်လာခဲ့ကြရတယ်တဲ့နောက်နေ့ကျတော့အရင်လိုတော့12နာရီတော့မသွားတော့ဘူးမနေ့စောစောတွေကထပြီးတော့သွားကြတယ်တဲ့လမ်းမှာလည်းပြောသွားကြတယ်ဒုဆန်တွေပြန်ရောက်နေမှာပါကွာမပူပါနဲ့ပေါ့ဟိုရောက်တော့ဆန်တွေမရှိဘူးတဲ့ဒီအတိုင်းပဲနှစ်ယောက်သားအော်ကြဟစ်ကြမတရားဘူးပြောကြဆိုကြတယ်ကနေပြီးတော့မောင်ငယ်ကနေပြောတယ်တဲ့နိုင်ရန်နောက်မှမြဖွက်ထားလားမသိဘူးဆိုတော့နိုင်ရန်ကိုသူတို့တူးကြတယ်တဲ့ဟုတ်ကဲ့ပေပပန်တူးရတာပေါ့နော်နိုင်ရန်ကြီးကပြိုသွားတဲ့ဆန်ကိုမတွေ့ဘူးတခါမြေကြီးတွေလည်းတူးကြပြန်တယ်မတွေ့ဘူးအဲတနေ့လုံးလဲပင်မစားစရာလည်းမရှိဘဲနဲ့ပြန်ညရပြန်တယ်တဲ့ခါနောက်တစ်နေ့လဲသူတို့အဲ့လိုပဲမျောလင်းကျတဲ့လာပြောင်းစိတ်ကမလျှော့သေးဘူးသူတို့စိတ်ထဲမှာပါလေဒီစာမုံကြီးရှိရဲပြန်ရောက်လာမယ်လို့ပဲသူတို့ကထင်တယ်အရင်လိုပြန်ရောက်လာမယ်လို့ပဲသူတို့ထင်နေကြတယ်ဒါနဲ့အဲ့ဒီကျတော့မောင်ငယ်ကပြောတယ်တဲ့မောင်ကြီးကိုဟေ့တို့ဒီလိုနေတော့မဖြစ်တော့ဘူးနော်ဒါနဲ့ဒီမောင်ကျွတ်နှကောင်ပဲရောက်နေလေဆိုတော့မောင်ကြီးကပဲကျွတ်နှကောင်တော့ကွာစာမရှိတဲ့ကဝေကဘာတဲ့ကိုထွက်သွားတာနေမှာပေါ့ဒီကောင်လေးဝေကဘာတဲ့ကိုတော့သေလောက်အောင်မယ်လို့ပြောတယ်အဲ့တော့မောင်ငယ်ကပြောတယ်မဖြစ်နိုင်ဘူးပေါ့နော်ကျွတ်နှကောင်ကထွက်သွားတာတော့ကြာပြီတို့ဒီမှာအချိန်ဖြုံးနေတာဘယ်နည်းရှိပြီလဲပေါ့တို့လည်းကျွတ်တယ်လို့ဝေကဘာထဲမှာထပ်ရှာသေးတယ်မောင်ကြီးကမဖြစ်နိုင်ပါဘူးကွာပေါ့တို့ဝေကဘာထဲကိုမသွားရလဲကြာလာပြီပေါ့အဲ့တော့ငါတို့သွားနေသွားကြမရှိတော့ငါတို့လည်းကြောက်တယ်ပေါ့သွားမှလည်းကြောက်တယ်မဖြစ်နိုင်ဘူးပေါ့ငါတို့အဲ့လိုမသွားနိုင်ဘူးပေါ့ငါတို့ယုံကြည်တယ်ကွာငါဆန်နေပြန်ရောက်လာပါပဲငါဆန်နေပြန်ဖြစ်လာပါပဲငါယုံကြည်တယ်ကွာလို့ပြောတယ်တဲ့အဲ့တော့မောင်ငယ်ကတော့ပြောတယ်ငါလည်းကြောက်တော့ကြောက်တာပဲဒါပေမဲ့ငါတော့သွားမှဖြစ်တော့မယ်ဒီလိုတော့ဒီနေရာမှာငတ်ပြီးတော့ငါအသေးမခံနိုင်ဘူးငါစူးစမ်းရင်ပဲငါအသေးခံမယ်ဆိုပြီးတော့မောင်ကြီးကိုဘယ်လိုပဲခေါ်မယ်မောင်ကြီးကိုခေါ်မရရင်နောက်ဆုံးမှာမောင်ငယ်ကဝေကမာတွေကိုထွက်လာတယ်ထွက်လာကြတော့မောင်ငယ်တော်တော်ကြောက်တယ်ဘာကြောင့်လဲဆိုအရင်တော့ तू ကဒီလိုသွားလာနေကြပဲအခုတော့မသွားရလဲကြာပြီဟုတ်ကဲ့အဝေကမာထဲမှာအမောင်ထဲမှာ तू ကြောက်တယ်ဒါပေမဲ့လို့လည်းကြောက်နေပဲ तू ဖြည်းဖြည်းချင်းဝေကမာထဲမှာ तू စမ်းပြီးတော့ तू သွားပြီးတော့အစားစရာကိုလိုက်ရှာတယ်တဲ့အဲ့လိုရှာရင်းနဲ့ပဲအခန်းတစ်ခန်းရောက်သွားတဲ့အချိန်မှာဆန်အစားနာတွေကိုသွားတွေ့တယ်ဟုတ်ကဲ့တွေ့တော့ तू ကနည်းနည်းတော့ပျော်သွားတယ်ဒါပေမဲ့လို့အစားနာပဲကြံတော့တယ်နော်အစားနာလေးလည်း तू ရသလောက် तू စားတယ်နော်ချက်ပြုတ်တမင်းစားတယ်ဒါပေမဲ့ तू ကြွက်ချီလည်းသွားတွေ့တော့ဟာကြွက်တွေတော့လာသွားပြီဒီကောင်လေးဒီနေရာကနေစားသွားတာပဲငါသာစောစောလာရင်ငါတော့ဒီတဲ့ပကစားရမှာဒါဆိုရင်တော့ရှေ့မှာထပ်တွေ့နိုင်တယ်ဆိုတခါဝင်ကပါတဲ့ကိုဆက်လျှောက်တယ်တဲ့အဲ့တော့နည်းနည်းတက်တီလည်းရှိတယ်လားပေါ့လေဟုတ်ကဲ့အဲ့လိုရှောက်ရင်းနဲ့ပဲတမီးရဲ့တိုးတိုးပြောမယ်ဆိုရင်တော့တနေရာရောက်တော့အဲ့လိုပဲအခန်းကြီးအခန်းထဲမှာစံမုံအကြီးကိုသွားတွေ့တယ်တဲ့အဲ့ဒီခါမှာဒီစံမုံကြီးကိုမြင်တဲ့အခါမှာမောင်ကတော်တော်အံ့ဩသွားတယ်
ဒီဆံမုံကြီးကအရင်တစ်ခေါက်သူတွေ့ခဲ့တဲ့ဆံမုံလက်ကို4 ဆ 5 ဆကြီးတဲ့ဆံမုံကြီးဖြစ်နေတယ်ဒါနဲ့မောင်ရဆံမုံကြီးတွေ့သွားတဲ့အချိန်မှာပျော်နေမယ်လို့သူသတိမထားမိတာကတော့ကျွတ်နှကောင်ပဲတဲ့ကျွတ်နှကောင်ကတော့ဆံမုံဘေးမှာဘိုက်ကလေးတော်ပူပြီးတော့အိတ်နေတယ်တဲ့နော်စိန်ကြနေတာဟောနော်အဲ့တော့မောင်ရမောင်ကြီးကြောင့်တွေးမိတယ်တဲ့မောင်ကြီးဘာများဖြစ်နေမလဲနော်မောင်ကြီးလိုက်လာခဲ့ရင်ခေါင်းပါပေါ့မောင်ရကတော့ငါကတော့ထွက်လာပြီတာအမှန်တယ်ငါစောစောတော့ထွက်လာတဲ့တာငါစောစောသာထွက်လာခဲ့ဒီဆံမုံကြီးကိုငါစောစောတွေ့မှာအခုတော့ငါစောစောထွက်မလာတဲ့အတွက်ကြောင့်အခုမှတွေ့ရတယ်ဆိုတော့ပြောရမယ်ဆိုရင်တော့ပုံမြင်လေးကတော့ဒါပါပဲသမီးနော်အဲ့တော့ဒီပုံမြင်လေးကနေသမီးကဘယ်လိုသင်ခန်းစာတွေရလဲကဲဆရာကိုပြောအောင်ဟုတ်ကဲ့ဟိုမောင်ငယ်ကတော့ဆရာရဲ့သူလက်ခံဟိုဒီဆံမုံကြီးမရောက်မရှိသူတို့စီပြန်မြောက်နိုင်တယ်လို့သူလက်ခံပြီးတော့သူရှေ့ဆက်ပြီးတော့သူအစာရှာတယ်မောင်ကြီးကတော့မဟုတ်ဒီဆုံးဖြတ်ချက်တစ်ခုတည်းဆိုတော့တယူတန်ကြီးဆွဲပြီးတော့ပြန်ဟိုရောက်လာမယ်ဆိုတဲ့ဟာကြီးနဲ့သူနေခဲ့တော့သူလည်းအစာငတ်တယ်ပေါ့ဆရာရဲ့မောင်ငယ်ကတော့သူ့ဆုံးဖြတ်ချက်မှန်ကန်သွားတယ်ပေါ့အဲ့တော့ဝင်းကဘာကိုဘာလို့မြင်လဲဝင်ငယ်ပါဘဝခရီးကိုမြင်တယ်ဆရာဘဝခရီးပေါ့နော်ဥက္ကမဆိုဘဝခရီးပဲလူလောကကြီးပဲဟုတ်ကဲ့နော်အဲ့လူလောကကြီးထဲမှာဆရာတို့အမျိုးမျိုးအစားတွေရှိလိမ့်မယ်ကျွတ်နှကောင်ဆိုတာဘာကိုကိုစားပြုလဲဆိုတော့ကျွတ်နှကောင်ဆိုတာကတော့ဥပမာပြောမယ်ဆိုရင်လက်လုံလက်စားသမားလို့လူမျိုးတွေပေါ့ဟုတ်ကဲ့ဆရာသူတို့တွေအတွက်ကလက်လုံစားလုပ်တယ်ဆိုတာဒီလိုနေရာမှာဒီအလုပ်စမပြေတော့နောက်တစ်ခုဘာလုပ်တာပါလဲသူတို့ကမြန်မြန်ပြောင်းပါပဲသူတို့ကနော်ပြောင်းကြမှာပဲဟုတ်ကဲ့ဆရာဒါပေမဲ့ဟိုကတော့ဘာဖြစ်လဲဆိုရင်ခုနကပြောသလိုဒီပညာနဲ့လောက်ကင်စားတော့တဲ့လူနှစ်ယောက်လို့ပေါ့လူဖြစ်သွားတာဟုတ်နော်ဟိုဒီကျွတ်နှကောင်ကတော့လူမဟုတ်ဘူးပေါ့နော်အဲ့တော့ဒီလူနှစ်ယောက်ကတော့လူပြီးသားတဲ့အတွက်ကြောင့်ဟာလားစာမုံကြီးကိုတွေ့တယ်ဆိုတာဘာလဲစီးစိမ်ဥစ္စာအလုပ်တွေကောင်းတဲ့အလုပ်တစ်ခုရသွားတယ်ဖြစ်ရင်ဖြစ်မှာပေါ့နော်ဝင်ငွေကောင်းတဲ့အလုပ်တစ်ခုရသွားတာဖြစ်မှာပေါ့အဲ့တော့ဒီဝင်ကောင်းတဲ့အလုပ်ကိုရသွားတဲ့အချိန်မှာဒီဝင်ကောင်းတဲ့အလုပ်မှာသူတို့ကပျော်မြူးနေကြတယ်အရင်လိုတော့မကြိုးစားကြတော့ဘူးမဟုတ်ဘူးလားနေကင်းဆက်နိုင်မှဒီကိုလာကြတယ်ဟုတ်ကဲ့ဟုတ်တယ်မလားဒါပေမဲ့ပြောင်းလဲခြင်းဆိုတာအမြဲဖြစ်နေပါပဲတစ်ချိန်တော့ဝင်ငွေကောင်းတာအခုအချိန်မှာရောဝင်ငွေကောင်းခြင်းမှလည်းကောင်းနိုင်တယ်ကောင်းတော့မှာပေါ့ဟုတ်လားနော်အဲကြောင့်ဆရာပြောချင်တာကဒီဟာလေးကိုကြည့်လိုက်တဲ့အခါကျရင်နော်ခုနကသမီးပြောခဲ့တာလေးလည်းကောင်းပါတယ်ထပ်ပြောပါအောင်ဒီတဲ့ကဘာတွေများဒီမှာဒီကနေဘယ်လိုသင်ခန်းစာတွေထပ်ရနိုင်သေးလဲဟုတ်ကဲ့ဆရာလူတွေကဒီတသက်မှတ်တဲ့တစ်ခုတည်းအဲ့လိုဆွဲပြီးတော့မနေသင့်ဘူးပေါ့ဆရာအမြဲပြောင်းလဲခြင်းတွေဖြစ်လာရင်လက်ခံရမယ်ဟုတ်ကဲ့ဆရာနော်လက်ခံရမယ်ဥပမာမောင်ကြီးကိုကြည့်သူလက်မခံနိုင်ဘူးဟုတ်ကဲ့သူစိတ်ထဲမှာအရင်လိုပြန်ဖြစ်လာမယ်လို့ထင်တယ်ဟုတ်ကဲ့နော်သူအဲ့လိုထင်နေတယ်မဟုတ်ဘူးလားနော်အဲ့ပြန်စဉ်းစားကြည့်အချို့စီးပွားရေးသမားတွေစီးပွားရေးလုပ်နေရနေပြီးတော့အခြေအနေခါကောင်းလို့သူစီးပွားရေးတွေကောင်းခဲ့တယ်ဟုတ်ကဲ့ပြောင်းလဲခြင်းဖြစ်သွားရင်ကစီးပွားရေးမကောင်းတော့ဘူးသူအဲ့ဒီစီးပွားရေးပြန်ကောင်းလာမယ်လို့မျှော်လင့်နေရင်သူလက်မခံတော့သူလက်မခံမဲနဲ့မျှော်လင့်နေရင်သူ့အနေနဲ့ပေါင်ကြီးလိုပဲဖြစ်ပါပဲဟုတ်ကဲ့ဆရာဟုတ်နော်အဲ့တော့ပြောင်းလဲခြင်းတွေဖြစ်လာရင်ပြောင်းလဲခြင်းတွေဖြစ်ပြီဆိုကိုကလိုက်ပြီးဘာလုပ်ဖို့လိုလဲပြောင်းလဲဖို့လိုတယ်မြန်မြန်ပြောင်းလဲနိုင်ရင်မြန်မြန်အကျိုးရှိရပါဘောအကျိုးရမယ်နော်ဒါလေးကိုဒီပုံပြင်လေးကပြောတာပေါ့နော်နောက်တစ်ခုဘာရောထပ်ပြောသေးလဲစဉ်းစားလို့မရအောင်ဆရာဒီလိုပါလူတွေဟာပြောင်းလဲခြင်းကိုလုပ်ရမှာကြောက်ကြတယ်ဟုတ်ကဲ့နော်ဘာကြောင့်လဲလို့ကြောက်တယ်လဲလို့ပြောရင်ပြောင်းလဲလုပ်လိုက်တဲ့အခါမှာဘာဖြစ်လာမယ်ဆိုတော့မသိလို့နော်အဲ့တော့ဇာကြီးဆရာဘယ်လို तू ကတင်စားသွားလဲဆိုရင်မောင်ငယ်ဟာဝင်ကဘာတွေကိုပြန်လျှောက်ဖို့အတွက်ကြောက်နေတယ်ဟုတ်ကဲ့နော်ဝင်ကဘာကြီးကမှောင်နေတယ်ဝင်ကဘာတွေဖြစ်နေဘာဖြစ်မလဲ तू မသိဘူးအခုလက်ရှိအခြေအနေကတော့ဘာဖြစ်တယ်လဲဆိုတာသူတို့သိတယ်အဲ့တော့နောက်အခြေအနေတစ်ခုပြောင်းဖို့ဟာကောင်းပါလားမကောင်းဘူးလားဟုတ်ကဲ့တွေးပြီးကြောက်ကြတယ်ဘာဖြစ်လာမယ်ဆိုတော့မသိလို့လဲကြောက်ကြတယ်တဲ့ဟုတ်ကဲ့နော်သို့တော်လည်းပဲဆရာပြောချင်တဲ့အဓိပ္ပာယ်ကမကြောက်ပါနဲ့နော်ပြောင်းလဲခြင်းဖြစ်လာပြီလို့ဆိုရင်မြန်မြန်ပြောင်းလဲဖို့အရေးကြီးတယ်ဟုတ်ကဲ့ဆရာကြောက်တဲ့စိတ်ရှိနေတော့ကြောက်တဲ့စိတ်ကိုကြော်လွှားအောင်မြန်မြန်လုပ်ပြီးမောင်ငယ်လို့ပေါ့လှုပ်လိုက်ပါစလှုပ်ပြီးတာနဲ့ဒီပိုင်းနဲ့ကြောက်တဲ့စိတ်ကမရှိတော့ပါဘူးဟုတ်ကဲ့ဆရာနော်ဒါလည်းနမူနာပြောပြမယ်ဆိုရင်တမီးရဲ့ဥပမာပေါ့ချောင်းတစ်ချောင်းမှာနော်တစ်လုံးတစ်လုံးကဖြတ်ထားတဲ့တမီးတို့တငယ်ချင်းတွေပြောသွားကြတယ်ဟုတ်ကဲ့တစ်လုံးကိုဖြတ်ကူးပဲအောက်မှာရေတွေကလည်းစီးနေတယ်ဒီတစ်လုံးကနေဖြတ်ကူးဖို့လူတွေကဘာဖြစ်လဲကြောက်တယ်ဟာငါကြောက်တယ်ဖြစ်တယ်ဒါပေမဲ့တစ်လုံးပေါ်စပြီးတလန်းလှမ်းတာနဲ့တပြိုင်တည်းကြောက်လို့မရတော့ဘာဖြစ်ရတော့မလဲရှေ့ကိုတတိရှိနဲ့ကိုယ်ပဲရှိရတယ်အဲ့မှာကြောက်ပြီးတုံနေတော့ပြုတ်ကြအောင်ပဲရှိရတယ်မဟုတ်ဘူးလားနော်ဒါကြောင့်မလို့ပြောင်းလဲခြင်းတွေဖြစ်လာရင်မြန်မြန်ပြောင်းလဲပါပြောင်းလဲတာရှိအောင်မြန်မြန်ပြောင်းလဲခြင်းအပြင်ဘာဖြစ်မလဲအကျိုးကျေးဇူးကိုမြန်မြန်ရပါလိမ့်မယ်လူငယ်ရောလူကြီးရောအကုန်လုံးဒါဆိုင်ပါလေ
ဟုတ်ကဲ့ဆရာအဲ့ဒါဆိုရင်ပေါ့နော်ဒီလူတိုင်းကပြောင်းလဲခြင်းကိုလက်ခံဖို့အတွက်ဘယ်လိုမျိုးတွေကိုယ်စိတ်ထဲမှာပြင်ဆင်ထားတယ်လဲပြီးတော့ကိုတိုင်းကဘယ်လိုမျိုးတွေစူးစမ်းတင်လဲဆရာပြောင်းလဲခြင်းကိုလက်ခံမှုဆိုတာကတော့ပေါ့လေဆရာလည်းအခုပြောသွားသလိုပေါ့ရှင်းလေးပါပဲပြောင်းလဲခြင်းတွေဟာအမြဲဖြစ်နေတယ်ဟုတ်ကဲ့နော်ဒါပေမဲ့လို့လည်းတစ်ခုပဲသတိပေးခြင်းတာကတခါကြရင်တော့ပြောင်းလဲခြင်းဖြစ်တယ်လို့ထင်ပေမဲ့လို့တကယ်ဖြစ်ချင်မှမဖြစ်တာဟုတ်ချင်ဟုတ်မယ်ဘာကြောင့်ကိုယ်ကတိတ်ပြောင်းလဲခြင်းကိုသတိထားလာရင်နော်ပြောင်းလဲပြီလားလို့ကိုကတစ်ချိန်လုံးဟာလားထင်နေမှလဲစိုးရင်ရတယ်လေအဲ့တော့တကယ်ပြောင်းလဲရလားတကယ်မပြောင်းလဲဘူးတော့စူးစမ်းကြည့်ပါစူးစမ်းကြည့်ပြီးရင်တော့ပြောင်းလဲဖို့လိုပါလိမ့်မယ်တခြားမကြည့်ပါနဲ့နေပြည်တော်ပဲကြည့်ဟာလားနေပြည်တော်ကြီးကိုရွှေ့သွားကြတဲ့အချိန်မှာတော်တော်များများထင်ကြတယ်ဒါခဏပါကွာရန်ကုန်ပြန်ရွှေ့လာမှာပါအဲ့ဒီအချိန်မှာပြောင်းလဲခြင်းကိုလက်ခံပြီးတော့နေပြည်တော်မှာဟာလားမြေကြီးတွေဝဲကြတယ်စီးပွားရေးလုပ်ခဲ့တဲ့လူတွေအခုတော်တော်ကြီးတော့သူတို့အောင်မြင်ကုန်ကြပြီဟုတ်ကဲ့ဆရာဟုတ်တယ်မလားနော်အဲ့ဒီချိန်တော့ပြောင်းလဲခြင်းကိုလက်မခံမဲနဲ့ဒါခဏပါနေပြည်တော်ကြီးကနောက်တော့လေရန်ကုန်ပြန်ရောက်လာမှာပါလို့ထင်တဲ့လူတွေကတော့ကြံနေခဲ့မှာပဲနော်ခုနပြင်းပြောတဲ့မိကုန်းလေးကိုဖြေမယ်ဆိုရင်တော့ပြောင်းလဲခြင်းကိုနော်လက်ခံနိုင်မှုဆိုတာပြောင်းလဲခြင်းတွေဖြစ်တယ်ဆိုတဲ့အယူအဆကိုလက်ခံထားဖို့အရေးကြီးပါတယ်ဒါကိုလက်ခံထားရင်ပြောင်းလဲခြင်းကိုလက်ခံပါပဲနော်ကမ္ဘာပေါ်မှာအကောင်ကြီးတဲ့ဒိုင်နိုဆောကြီးတွေဘာဖြစ်လို့သေရတာလဲပြောင်းလဲခြင်းကိုလက်မခံနိုင်လို့ပါဟုတ်ကဲ့ဆရာပိုးဟတ်ဆိုတဲ့သရဝါဟာကဘာဦးရဲ့ရှိခဲ့တဲ့သရဝါပါပိုးဟာယနေ့ချိန်ထိအသက်ရှင်နေတော့မယ်ဟုတ်ကဲ့သူကပြောင်းလဲခြင်းကိုလက်ခံနိုင်တယ်ဘယ်လိုအခြေအနေမှာမဆိုသူနေနိုင်တယ်ရသမျှစားတော့ကိုသူစားနိုင်တယ်နော်ဒါကြောင့်လို့ပိုးဟာအင်မတန်မှအံ့ဩစရာကောင်းတယ်ဟုတ်ကဲ့သရဝါတစ်လေးပါပဲဟုတ်ကဲ့ဆရာပြောင်းလဲခြင်းကိုလက်ခံတော့ survive ဖြစ်တယ်နော်ဒါကြောင့်မလို့အကောင်ကြီးပေမဲ့လို့လည်းပြောင်းလဲခြင်းလက်မခံရင်တော့နော်ရေရှည်မှာတည်တံ့မှုခက်ပါတယ်ဟုတ်ကဲ့ပါဆရာဆွေးနွေးပို့ချတော့လည်းဘုသူတရားစရာလည်းကောင်းပါတယ်ဆရာဒီပြောင်းလဲခြင်းနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ညီကုန်းချုပ်လေးပြောကြားပေးပါအောင်ရှင်ဆရာညီကုန်းချုပ်ပြောချင်တာကတော့ပေါ့နော်လူငယ်လူကြီးအသက်အရွယ်မရွေးပြောင်းလဲခြင်းတွေကိုရင်ဆိုင်ရပါလိမ့်မယ်အဲ့တော့ဒီပြောင်းလဲခြင်းတွေရင်ဆိုင်လာတဲ့အခါမှာဒါပြောင်းလဲခြင်းဟာလောကနိယာမတဘာဝပဲကိုလိုက်ပြီးတော့ပြောင်းလဲဖို့လိုတယ်ဆိုတဲ့စိတ်နဲ့လိုက်ပြောင်းလဲရင်ဘဝမှာအောင်မြင်မှုတွေကိုရလာပါလိမ့်မယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးတမတို့ဒီစီဇန်ကနေမှကျောင်းသားကျောင်းသူလူငယ်တွေအတွက်ဘူးသူတရစေတဲ့အကြောင်းအရာတွေဆွေးနွေးပေးရတဲ့အတွက်ဆရာကို Skynet Education Channel ကျေးဇူးအများကြီးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါဆရာလည်းတမီးကို Skynet Education Channel ကိုအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကိုမောင်နှမများလည်းမိမိတို့ရဲ့ဘဝအောင်မြင်ဖို့အတွက်ကောင်းသောပြောင်းလဲခြင်းတွေကြုံလာတဲ့အခါမှာပြောင်းလဲနိုင်ကြပါစေလို့ Skynet Education Channel ကဆုမွန်ကောင်းတောင်းပေးပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်